လေးစားရတဲ့ဂုံယူရတဲ့အားကိုးရတဲ့ကျွန်တော်တို့ဒီကလေးမျိုးเนาะကလေးဒေသဒီမေတ္တာမြတ်ရင်းပြင်မှတပိတ်ရဲပေါ်များပြည်သူများအားလုံးမင်္ဂလာပါခင်ဗျကျွန်တော်ကဒေသဆန်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့မြမနွေဦးတော်လန်ကြီးအချင်းကအားဖြင့်ဆယ်လကျော်ကြာလာတယ်လို့ကျွန်တော်တို့ဒီအင်မတန်မှဂုံယူလေးစားဝင့်ကြွားရတဲ့ကလေးမျိုးပြည်သူတွေရဲ့ဒီတပိတ်တိုက်ပွဲကလည်းရပ်ပေါင်း300ဒါပြည့်မြောက်ခဲ့ပြီလို့ကျွန်တော်တို့သိရပါတယ်။ဒီຫນွေဥမှာတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ကလေးဒေသကလေးမျိုးဟာအင်မတန်မှမှတ်တမ်းဝင်ဂုံပြုရမယ့်ဒေသတစ်ခုဖြစ်တယ်။ကျွန်တော်တို့အားလုံးတနိုင်ငံလုံးသိကြပါတယ်။ကလေးကဟာလားတာဟန်ဓမ္မတပိတ်ခန္တက်ဆိုတာကိစ္စနော်။ဒီ27ရာစုဟာလားအကျန်းဖက်စစ်ကောင်စီရဲ့မောင်းမြန်တနက်တွေ RPG တွေလက်နက်ကြီးတွေကိုရရတာလက်နက်ဆွဲကင်ဒီကတော့တူမီပေါ့ဗျာဆွဲကင်ပြီးတော့ဟာလားမြို့ရင်းမှာခံတက်ကြီးအနေနဲ့ကြံ့ကြံ့ခံရက်တီတွန်းလှန်ခဲ့တဲ့အင်မတန်မှဂုံကြီးပြောင်ပြောက်တဲ့ကလေးမျိုးပြည်သူတွေပါထို့နည်းတူယနေ့ဟာလားကျွန်တော်တို့ခုခံတော်လှန်စစ်တိုက်ပွဲပေါ့ဗျာကျွန်တော်တို့ပြည်သူတို့တရက်လုံးပါဝင်နေတဲ့ဒီခုခံတော်လှန်စစ်မှာလည်းပဲကလေးမျိုးကလေးဒေသဒီကျွန်တော်တို့မေတ္တာမြတ်ဝမ်းလွင်ပြင်ဒေသဟာအင်မတန်မှဂုံယူရတဲ့ကျွန်တော်တို့အားကိုးရတဲ့ဒေသကြီးဖြစ်လာပါတယ်။ယနေ့ဟာလားကျွန်တော်တို့မြန်မာနိုင်ငံမှာပြောချင်တာကတော့ကလေးမျိုးနဲ့ကလေးဒေသတီစစ်အာဏာရှင်စနစ်ဆန့်ကျင်ရေးအတွက်လက်ယုံကြီးအားဖြင့်ရောနှလုံးကြီးအားဖြင့်ပါရှေ့ဆောင်ဥပြရှေ့ဆောင်လမ်းပြဥဆောင်နေတဲ့ကျွန်တော်တို့မြို့ကျွန်တော်တို့လူလူဖြစ်ပါတယ်။ဒီအတွက်လည်းအင်မတန်မှအားကိုးတယ်အင်မတန်မှလည်းကျေးဇူးတင်တယ်လို့အင်မတန်မှလည်းဂုံယူရပါတယ်။ဒါတွေဒီကျွန်တော်တို့တမိုင်းရဲ့မော်ကွန်းနေပါပဲတမိုင်းရဲ့မှတ်တိုင်နေပါပဲကျွန်တော်တို့ယခုလိုပဲကျွန်တော်တို့ပြည်သူတွေရဲ့စူးစီးမှုညင်ညွတ်မှုအင်အားဟာလာကျွန်တော်တို့နောက်မဆုတ်ဘူးတွေးမအေးဘူးကျွန်တော်တို့မကြောက်ဘူးကျွန်တော်တို့ဒေတာကျွန်တော်တို့မြို့ရွာကိုလုံးဝအုပ်ချုပ်ခွင့်မရစီရဆိုတဲ့တန်ဋိဌာန်နေနဲ့ကျွန်တော်တို့ရဲ့တော်လန်ကြီးကိုဆက်လက်ပြီးတော့ချစ်တက်ကြရမှာဖြစ်ပါတယ်ယနေ့ချင်းဒီကလေးမျိုးဟာဟာလာလမ်းမထက်ကတပိတ်တိုက်ပွဲတွေလဲကြံ့ကြံ့ခံရက်တီနေဆက်ဖြစ်တဲ့ခုကန်ဒေါ်လာစစ်တိုက်ပွဲကလဲအင်မတန်မှအရှင်အောင်အကောင့်နေတဲ့ဒီသားဖြစ်တဲ့အတွက်ကျွန်တော်တို့တကယ်ကိုအနူးညူးဥညိုးရပါတယ်ဂုံပြူရပါတယ်လေးစားရပါတယ်ကျွန်တော်တို့အခုလိုပဲဆက်ပြီးတော့ချီတက်ကြမယ်ကျွန်တော်တို့မျှော်ရည်တဲ့ဟာလာအနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်တော်စုကြီးကနော်မလွဲမသွေမုတ်ချရောက်ရမှာဆိုတာလေကျွန်တော်တို့ဒါအင်မတန်မှအထင်ရှားတယ်အင်မတန်မှလည်းယုံကြည်ပါတယ်ကျွန်တော်တို့ဆက်လက်ပြီးတော့တော်လန်ကြီးကိုချီတက်ကြပါစို့စစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်ဟူသည်မြတ်မုတ်ချကြာရှုံးရမည်အရေးတော်ပုံမုတ်ချအောင်ရမည်ဗျာ